မိန်းကလေးတယောက်အောင်ချပေးလိုက်တယ်အဖေကဒီသမီးလေးကိုမွေးမြူတာဘလောက်လှတော့ဆိုနမတ်မပြတ်ခဲ့ဘူးအပြူဘွားကဟဲ့လားရိုးစားမပြတ်ဘူးရုပ်ရှင်မကြည့်ဘူးကွဲလန်းနေမှမသွားဘူးအိမ်မှာတရားတော်နဲ့စန့်ကျင်ပဲဗာပစ္စည်းပဲဝယ်ဝယ်မိဘကိုတိုက်တွန်းတယ်ဒါလေးတော့မဝယ်ပါနဲ့အချင်းခွေကအစအိမ်မှာမဝယ်ဘူးအဖေကလည်းသမီးနဲ့မလျှော်တာလို့သမီးဒါလေးဝယ်ရင်ကောင်းမဝယ်ပါနဲ့အဖေရဲ့ဒါငရေကြီးတယ်အလ္လာဟ်စံကျင်ပဲလုပ်ပြီးတော့အလ္လာဟ်ကမာမနေတာရှက်ဖို့ကောင်းပါလေအဖေရဲ့အလ္လာဟ်ပေးတဲ့ရိုစီစားတယ်သူရဲ့စံကျင်ပဲလုပ်တာတော်တော်ရှက်ဖို့ကောင်းတဲ့အလုပ်ပဲငငယ်လေးတက်ဒီလိုမူရတာတော့ဒီလိုစကားပြောသူရှာဒီလုပ်ပြီးတော့အဖေလုပ်တဲ့လူကသုံးမစကားပြောတယ်သမီးလေးသမီးလေးအခုတရားတကြီးအိမ်တော်ပြုတ်ပေးလိုက်ပြီအချိန်လုံးကတော့သမီးရဲ့ဂျန်နက်ကအမေနဲ့အဖေရဲ့ခြေဘွားအောက်မှာရှိတယ်ဒီနေ့ပြောင်းသွားပြီသမီးဒီနေ့နေ့ရဲ့ဂျန်နက်ကနေ့ယောက်ျားရဲ့ခြေဘွားမှာရှိတယ်အဲ့ဒီဂျန်နက်မလွဲနေနဲ့နော်သမီးအဖေစိတ်ချပါတယ်သမီးမပြတ်စီမလွဲစီရဘူးခေတ္တမတ်လောက်ပြီးတော့အလာနစ်တက်တဲ့ပုံစံနဲ့အိမ်ကြောင်ကြီးတည်ဆောင်ပါမယ်ဆိုပြီးတော့ထည့်ပြလိုက်ကျွန်တော်တို့အခုသမီးတွေပါတွေကိုလွတ်တော့မယ်ဆိုရင်တတ်တတ်ပြောတဲ့ထိုင်ပြီးတော့အခုရှာတီလောက်ပေးလိုက်နော်အဲ့ဒီမှာဒုက္ခတွေပါရောက်ချက်ချင်းတယ်လီဖုန်းဆက်လိုက်နော်မလာနိုင်အဖေတို့ရောက်လာအမ်မင်းကနေမောင်၄-၅ယောက်ကြည့်တယ်နစ်တလက်မှကြိုင်လို့လားဘာမှဆိုဖြစ်နည်းနည်းမှမကြောက်နဲ့ဟွန်းဒီလိုလှုပ်လှုပ်ပြီးလွတ်တဲ့အတွက်ကျွန်တော်တို့ရုံးမှလာကြည့်တလတလတလကောင်းနေရကြီးပဲအတော်ဘလောက်စိတ်ညစ်ဖို့ကောင်းလဲရှာတိလွတ်တဲ့တလကတွေ့လားဘာဖြစ်လို့လဲဒီကဟိုကအားပေးလိုက်တာအားစီထိုးပေးလိုက်တယ်ဒီလိုဖြီးလို့မရဖြီးတာနဲ့ဒီလိုပါပါပါမိတ်ဆွေတားခြင်းများခင်ဗျာကိုရမြတ်ကသူ့တမီးတော်အကြခဏပြောဘူးလေဖာတမနင်လဲအစစ်စေးမခံမဲနဲ့ဂျန်နက်ထဲမဝင်ရဘူးကျွန်တော်တို့ဒီမှာမွန်ဆက်တယောက်ရဲ့အဖေဖြစ်သွားရင်အာပတ်သူစိတ်ချသွားပြီအယောက်40ခေါ်မယ်တဲ့မလဆက်တပါငါအချင်းကြီးပါငါ့ဘယ်ချန်လို့ရမလဲဒီလိုတွက်ပြီးတော့အနေထိုင်နေလိဟင်းသွားတာတွေအများကြီးရှိတယ်ဘလောက်အခြေအနေပဲရှိရှိလိုနေသေးတယ်ဆိုတဲ့အသိရှိရတုံ့ပြန်တော့ပါလေသူကဖာတမာလိုမွေးလိုက်တော့နမတ်လည်းမပြတ်ဘူးအနေထိုင်လည်းမပြတ်ဘူးအဆက်ဆံလည်းမပြတ်ဘူးအိမ်တော်ကြီးလည်းတနည်းတစ်ကြအဆင်ပြေတယောက်ကြခီးသေးတော့တော့ပြီးအလုပ်လုပ်စားတနေ့တယောက်ကြမရှိတဲ့အချိန်မှာအဖေလုပ်တဲ့အရင်စာရောက်လာဘာလာတော့အဖေကျမ်းမကြီးမကောင်းတော်တော်လေးချိန်နေဆိုးတယ်တမီးကိုကြည့်ကျင်နေလာခဲ့ပါပြန်စာရေးလိုက်အဖေရဲ့အလားရှိသူကတောင်းတယ်ကျမတော့လာလို့မဖြစ်ဘူးကျမယောက်ျားမရှိဘူးသူအမိတ်မရှိပဲကျမမလာနိုင်ဘူးနောက်တစ်ပတ်လောက်ပြီးတော့ပြန်စာရေးတရားတော်မင်းနဲ့ပြုတယ်တမီးရဲ့တဲ့အဖေကိုတမီးမျက်နှာလေးတစ်ချက်လောက်လာပြလိုက်ပါလားခဏလေးပဲလာလိုက်ပါအမီမျက်နှာကြည့်ပြဒီအဖေလည်းခဏကြည့်လိုက်ပါအဲ့လိုဆိုတော့ပြန်စာရေးတယ်တော်တော်စိတ်မကောင်းဘူးအဖေတို့အောင်အလတ်ရှိတယူတတိဒီမှာလုံနေမယ်ဒါပေမဲ့လာလို့မရဘူးဘာကြောင့်လဲဒီမှာယောက်ျားမရှိမရောက်သေးဘူးယောက်တန်နဲ့ဒီမှာလာခဲ့နောက်တစ်ပတ်လောက်ပြီးတော့စာလာတယ်အဖေဆုံးပြီအဲ့ဒါတော့မှမပြေးသွားဘူးဘိုးပြီးတော့နေလိုက်အလာရင်အလာဒီမှာဟာလေတဲ့ဒီအဖေကဆုံးမခဲ့တဲ့ဆုံးမအရာသူဆုံးမချက်ကလည်းအစ္စလာမ်ရဲ့ဆုံးမချက်လျောင်ကြားရဲ့ခြေတော့မှရှိတဲ့ဂျန်နက်ကိုရယူရမယ်ဆိုပြီးအဲ့တော့သူအမိတ်မရှိဘဲနဲ့အဖေရဲ့မရက်ကိုတမမသွားတဲ့ဒီခံမှုဒီပါရမီဖြည့်မှုကိုအလ္လာဟ်လက်ခံတော်မူပြီးတမအဖေကိုမဖရက်ပြုတော်မူပါလို့အလ္လာဟ်ရှိသောအတောင်းတရားကြောင်ရလာတဲ့50ရက်ပြီးတော့ဟာနေ့ကြည့်ရတာတော်တော်ငိုထားတဲ့ပုံဖြစ်နေပါလားဘယ်လိုဖြစ်တုံးဆိုတယောက်ကြောက်ဖက်ပြီးပြောအဖေဆုံးပြီတဲ့တော့ကြားလဲတော်တော်ဝန်းနေပါလက်သိချတဲ့တယောက်မှအဲ့တော့မိဘတွေတက်လုတ်ပြီလေဒီမကောင်းတဲ့ချိန်ကမသွားဘူးလားသွားတယ်တဲ့ပထမစာလာနဲ့ဒုတိယစာလာနဲ့တတိယစာမှာဆုံးပြီပြောတယ်ဒါပေမဲ့ရှင်မရှိတော့ဒီမောက်အဖေကမပြင်ပေးထားတဲ့ယောက်ျားအမိတ်ကိုအသက်နဲ့လဲပြီးနာကမယ်ဆိုပြီးတော့ဒီဘက်တမမသွားခဲ့ဘူးနေခဲ့ယောက်ျားနဲ့ဒီလိုသွားပေးတယ်ဒါပေမဲ့ဗဇက်နဲ့ပြောရပါလေဟဲ့ဒီလိုနေရာမှာအမိတ်ခံဖို့လိုသလားနဲ့ပွားလိုက်ရမှာပေါ့ဘာဖြစ်လို့ပြန်စအခုထအခုထအခုသွားမယ်အခုသွားမယ်ဆိုခေါ်သွားတယ်လိုအပ်တာလေအကုန်လုတ်ပေးပြီးပြန်လာညဟုတ်သူအိတ်တယ်မျိုးသူကြီးအိတ်မတမသူ့အဖေကိုတွေ့ဘယင်လိုပဲတရဖူစောင်းပြီးတော့နန်းတော်ပလင်နဲ့တမီးရပေးတယ်ဖေးဖေးတဲ့အဖေဒီလိုအဆင့်ကိုအလာရှင်အဖေရဲ့ဘယ်အမလ်ကိုကြည့်ပြီးပေးလိုက်တာတမီးရဲ့အဖေအမလ်ကတော့ဂျဟန္နမ်ပို့ပြီးသားပဲတဲ့တမီးရဲ့အမလ်ကြောင့်အဖေကိုပြန်ပြောင်းပေးလိုက်တယ်တလောက်နေမာတဲ့ကလေးမလေးရဲ့အဖေကိုအဇပ်ပေးဖို့ငါရဲ့ရဟမတ်တော်ရှက်တော်မူတယ်တဲ့ဒီသက်သူအဇပ်မပေးရ
ပြောင်းပြီးလေဒုနီယာမှာနေတဲ့သမီးဟာအာခရတ်ရောက်နေတဲ့အဖေကိုဂျန္နတ်ကိုပို့နိုင်တယ်ဒီလိုကိုကျင့်တရားနဲ့ငိုရ